ယနေ့ကျွန်တော်တင်ပြဆွေးနွေးသွားမယ့်အချက်ကဇီယူတူယူဝေဒနာရှင်များကိုဗစ်ကာကွယ်ရေးဆီထိုးလို့ရပါသလားဆိုတဲ့အကြောင်းတင်ပြဆွေးနွေးသွားမှာဖြစ်ပါတယ်အဖြေကတော့ရပါတယ်ထိုးကိုထိုးရမှာဖြစ်ပါတယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ရဲ့သုတေသနစာတမ်းနေနဲ့တွေ့ရှိချက်တွေအရဇီယူတူယူယောဂအခန်းရှိတဲ့လူတွေကိုဗစ် -19 ယောဂဖြစ်ပွားပါကအသက်အန္တရာယ်ဆိုရင်ရပါတယ်ဆိုးွားတဲ့နောက်ဆက်တွဲဆူးကျူးတွေဖြစ်လာနိုင်တဲ့အတွက်ကြောင့်ဒီဆီးကျူးသွေးကျူးအခံရှိတဲ့လူတွေဟာကိုဗစ် -19 ရောဂါကိုကာကွယ်ရမှာဖြစ်ပါတယ်။ကာကွယ်ဖို့အတွက်အကောင်းဆုံးနည်းဟာကာကွယ်ဆေးထိုးတဲ့နည်းဖြစ်ပါတယ်။ထို့ကြောင့်ကျွန်တော်တို့ရဲ့ဂျမိုင်းနဲ့အားစားဝန်ကြီးဌာနကလည်းထုတ်ပြန်ထားတဲ့ Frequently Asked Question ပေါ့နော်အမေးများတဲ့မေးခွန်းများကိုပြန်လည်ဖြေကြားတဲ့နေရာမှာလည်းဆီးကျူးသွေးကျူးကင်ဆာနာရာရှိယောဂဝိနာခံစားရနေတဲ့လူများကိုဗစ်ကာကွယ်ဆေးကိုစိတ်ချလက်ချယုံကြည်စွာထိုးနိုင်ရှိပါတယ်ထိုးရမယ်လို့ကျွန်တော်တို့ကသတ်မှတ်ထားပါတယ်ဘာလို့လဲဆိုတော့အနေအများတဲ့ group တွေမှာပါနေလို့ဖြစ်ပါတယ်နိုင်ငံတကာအဖွဲ့အစည်းဖြစ်တဲ့ American ဆီယိုသွေးကြိုဝိနာရှင်များအသင်းယောဂရှင်များအသင်း Diabetes UK လို့ခေါ်တဲ့ UK နိုင်ငံအင်္ဂလန်နိုင်ငံကဆီယိုယောဂအဖွဲ့အစည်းရာလည်းအကုန်လုံးကလည်းကိုဗစ်ကာကွယ်ဆေးကိုစိတ်ချလက်ချထိုးလို့ရပါတယ်လို့ကျွန်တော်တို့ကတင်ပြထားပါတယ်ဒီခါမှာမိဘပြည်သူတွေကြောက်ကြတာကစီဂျိုသွေးဂျိုယောဂဆိုတာခုခံအားကျနေတဲ့ယောဂတစ်မျိုးဖြစ်တယ်ထို့အတွက်ကြောင့်ကျွန်တော်တို့ကဒီကာကွယ်ဆေးထိုးလိုက်လို့ရှိရင်ဒါယောဂပိုဝင်သွားတယ်ပိုကြွမယ်လို့ယူဆရတယ်ယူဆရှိပါတယ်ဒီချက်ကမှားယွင်းနေပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီကာကွယ်ဆေးဒီကျွန်တော်တို့ကအနေမရှိအောင်ပိုးကိုပြုလုပ်ထားပြီးတော့မှထည့်ထားခြင်းဖြစ်ပါတယ်ထို့အတွက်ကြောင့်စိတ်ချလက်ချထိုးဖို့အတွက်ကျွန်တော်တို့တိုက်တွန်းလိုပါတယ်။ကာကွယ်ဆေးထိုးပြီးသွားရင်တော့ထိုးတဲ့နေရာမှာအနည်းငယ်နီးမယ်၊နာကျင်မယ်၊ရောင်ရမ်းမယ်ဆိုတာရှိနိုင်ပါတယ်။တခါလေမှာအခမ်းမသိရင်ဖျားတာလို့ကိုယ်လက်မအီမတာဖြစ်တာလို့ရှိတတ်ပါတယ်။ဒါကြောင့်ကာကွယ်ဆေးထိုးပြီးတော့နိုင်ဝက်လောက်ကျွန်တော်တို့ကအဲ့နေရာမှာစောင့်ပြီးတော့မှနေပြီးတော့မှစိတ်ချလက်ချကျွန်တော်တို့ပြန်လို့ရပါတယ်။ဒီလိုမျိုးမဖြစ်တာကြီးလည်းရှိပါတယ်။ကျွန်တော်တို့အခုကာကွယ်ဆေးထိုးပြီးတဲ့လူတွေမှာပြောကြတဲ့အကြတော့နားလဲမနာဘူးဒီလိုလက္ခဏာကြီးလည်းမပေါ်တာကြီးလည်းရှိကြတဲ့အတွက်ကြောင့်ကျွန်တော်တို့စိတ်ချလက်ချထိုးနှံလို့ရပါတယ်တခုတော့ရှိပါတယ်ဘာဖြစ်လဲဆိုတော့စီဂျိုသွေးဂျိုကတိတ်တက်နေတယ်တခါလေမှာစီဂျိုသွေးဂျိုကြောင့်เนาะအေးပေါ်အချိန်ဒီမှာရှိနေတဲ့လူတွေเนาะစီဂျိုသွေးဂျိုကြောင့်တိတ်ပြီးတော့အားနည်းနေတဲ့လူတွေမှာတော့ကျွန်တော်တို့တက်ဆိုင်ရာကျွမ်းကျင်တဲ့ဆရာဝန်နဲ့တိုင်ပင်ဆွေးနွေးပြီးမှထိုးဖို့အတွက်အကြံပြုလိုပါတယ်ရေဘူးအားဖြင့်တော့စီဂျိုသွေးဂျိုဝေဒနာရှင်များဟာစီဂျိုဒီကာကွယ်ဆေးကိုစိတ်ချလက်ချထိုးနိုင်တယ်လို့တင်ပြဆွေးနွေးကြပါတယ်ခင်ဗျတချို့ကဆီယိုသွေးကြိုယောဂလည်းရှိတယ်အသက်အရွယ်ကလည်းကြီးနေတယ်ဒါကြောင့်ကာကွယ်ဆေးထိုးတဲ့အခါမှာခံနိုင်ပါမလားကာကွယ်ဆေးရဲ့နောက်ဆက်တွဲဆူးကျူးတွေကိုခံရမလားဆိုပြီးတော့မထိုးတာတွေရှိပါတယ်ဒါမှားယွင်းတဲ့အယူဆဖြစ်ပါတယ်ကျွန်တော်တို့ရဲ့တွေ့ရှိချက်တွေကဆီယိုသွေးကြိုဝင်နာရှင်အသက်အရွယ်ကြီးနေတဲ့လူတွေဟာကိုဗစ် -19 ရောဂါပိုဝင်သွားပါကပိုပြီးအသက်နေရင်ရှိရတဲ့ကြောင့်ပိုပြီးဦးစားပေးထိုးရမယ့်အုပ်စုတွေမှာပါဝင်နေပါတယ်ကျွန်တော်တို့ကိုဗစ်ကာကွယ်ဆေးကအသင့်မဟုတ်ပါဘူးအဲ့မတိုင်မီမှာလဲကျွန်တော်တို့ကစီဂျိုသွေးကြိုဝေနာရှင်တွေကိုတစ်နှစ်တစ်ခါတုတ်ကွေးကာကွယ်ဆေးထိုးရန်၅နှစ်တစ်ခါနမိုနီးယားလို့ခေါ်တဲ့เนาะအဆုတ်အေးမိဖျားနာကာကွယ်ဆေးတွေထိုးဖို့အတွက်တိုက်ထွန်းထားတာတွေရှိပါတယ်ဒါကြောင့်ဒီ COVID-19 ကလည်းကျွန်တော်တို့ကာကွယ်ဆေးကိုလည်းဒီလိုအသက်ကြီးတဲ့လူတွေမှာစိတ်ချလက်ချထိုးနိုင်ခြင်းအဖြစ်ဖြစ်ပွားပါကလည်းတတ်နိုင်သလောက်အငြင်းများတဲ့အဆင့်အထိမရောက်အောင်ကာကွယ်တားဆီးနိုင်မှာဖြစ်တဲ့ကြောင့်စိတ်ချလက်ချထိုးနိုင်ကြဖို့အတွက်ကျွန်တော်တိုက်တွန်းပြောဆိုလိုပါတယ်ခင်ဗျ Cfirm Caring for Wellbeing